ငါးရှာနေတာဗျငါးပဲရမလားညညွေပဲရမလားတော့မသိဘူးငါရှိတော့ရှိတယ်ဗျကျုပ်ကငါးဖမ်းမကျွမ်းတော့သိမရပါဘူးဗျာငါမရရေချိုးပြန်ဆိုတာကျုပ်ပဲဗျဘာပျော်ပျော်နေသေးခဲ့တဲ့ကျုပ်ဘဝမှာဘာမှမရှိလဲကျုပ်ကပျော်ပျော်ပဲနေတယ်ပျော်ပျော်နေလို့မဖြစ်သေးဘူးဗျလေကနန်းလေးတော့ကောက်သွားအောင်မတော်ကြမိမရိုက်ခဏနေရအောင်မယ်ကနန်းနေအများကြီးရနေပြီဆိုတော့အိမ်မြန်မြန်ပြန်ပါပဲကျုပ်မိမစောင့်နေရောပေါ့ ကျောက်ကရှင်ပြန်မလာတော့ဘူးထင်နေတာကဲရှင်ဘာရခဲ့လဲပြော ကျုပ်ငသိမ့်မရလို့ကနန်းပဲကောက်ခဲ့တယ် ရှင်ကနန်းမဲရတော့ကနန်းမဲစားပေါ့ဒါပဲရှိတာဒါပဲစား ကျုပ်ကလေကျုပ်မိမမျက်နှာမြင်နေရရင်ဘာနဲ့စားစားထမင်းမိန်တယ်ကနန်းကျော်ကအရန်စားကောင်းတာဗျမယုံရင်ကျုပ်တို့စီလာစားကြပါလားခေါ်ကြွေးရနော်